အချစ်မှာပိတ်မိနေတာဘာလို့လဲဆိုတော့အဲ့ဒီအချစ်မှာပိတ်မိနေတာကမင်းကိုမင်းဆွဲလန်းမှုတွေပြဿနာဖြစ်လို့ဆွဲလန်းနေလို့မင်းချစ်ရတဲ့သူကိုမခွဲနိုင်မခွာရတာကြောင့်မင်းကသူဘလောက်ပဲအမားတွေလုပ်လို့သူဘလောက်ပဲဖောက်ပြန်ပြန်မင်းကဆွဲလန်းနေတဲ့အရာတွေကြောင့်သူ့ကိုမခွဲနိုင်မခွာရဖြစ်တာဒါမှမဟုတ်ရင်လည်းမင်းကခွဲခွာနိုင်ပြီမဲ့မင်းရဲ့မိသားစုနဲ့ပတ်သက်နေတဲ့အကြောင်းအရာတွေကြောင့်မင်းအရှက်ရမှာကြောက်လို့မင်းလူလုံးပြရတာဒီသူက relationship ကွဲထားတာပါပဲဆိုတဲ့အရာနဲ့မင်းအရှက်ရမှာကြောက်လို့ဒီတော့မကောင်းတဲ့ relationship မကောင်းတဲ့ချစ်သူကိုမင်းခွဲခွာရမှာစွန့်ခွာရမှာမင်းကကြောက်နေတာပထမတစ်ချက်ကမင်းကချစ်တာတယ်မဟုတ်ဘဲနဲ့ဆွဲလန်းနေတာဒုတိယတစ်ချက်ကပတ်ဝန်းကျင်အခြေအနေအကြောင်းအရာတွေကြောင့်မင်းမစွန့်လွတ်နိုင်နေတာမင်းမစွန့်ခွာနိုင်နေတာဒီတော့မင်းကိုပြောမဲ့အမှန်တရားကမင်းမစွန့်ခွာနိုင်ရင်မင်းမဲစိတ်ဒုက္ခရောက်မယ်မင်းမဲပင်ပန်းမယ်စိတ်ဓာတ်တွေကျနေလိမ့်မယ်ဒီတော့မင်းသူ့ကိုစွန့်ခွာဖို့ကြိုးစားမှမင်းသူ့ကိုမင်းဘဝရဲကထုတ်ပစ်ဖို့ကြိုးစားနိုင်မှနောက်အချိန်တိုင်းတာတစ်ခုထိမင်းရောက်သွားပြီဆိုရင်မင်းလဲစိတ်ချမ်းသာရမယ်အခုနေတော့မင်းကမိကြီးကဲကိုကင်ထားသလိုမင်းပူနေလိမ့်မယ်မင်းရဲ့ relationship ကလည်းစုပ်ကင်လို့လည်းမရလွတ်ချလို့လည်းမရမင်းမှာပူလောင်နေလိမ့်မယ်အဲ့ဒီအပူမီးကိုငြိမ်းဖို့ဆိုရင်လောလောဆယ်တော့အငွေတစ်ထောင်ထောင်ဖြစ်ဖို့လိုတယ်မင်းကသူ့ကိုစွန့်ခွာမှာတော့ပူလောင်နေမှာပဲဒါပေမဲ့အချိန်အတိုင်းတာတစ်ခုရောက်သွားပြီဆိုရင်မင်းဘဝအစ်စ်မှာရှောက်လန်းနိုင်မယ်မင်းဘဝအစ်စ်မှာပျော်ရွှင်လိမ့်မယ်လို့ယုံကြည်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်